တော့အလုံးစဲမင်္ဂလာပါဒီကနေ့ဖီးယားဒခင်ဖန်ဆင်းထားတဲ့ညေတ္တလေးကိုမြင်တွေ့ရတဲ့ခွန်းပြင်ဆင်ပေးတဲ့ဖီးယားဒခင်နာမတော်ကိုဟိုးစွာချီးမွားပါတယ်ဒီနေ့ကျမတို့ဖီးယားရဲ့ဂျေဇုတော်ခံစားရတဲ့ညေတ္တမှာပြန်လဲပြီးမှနှုတ်ကပတ်တော်ဝင်ငါဖို့ပြင်ဆင်ပေးတဲ့ဖီးယားဒခင်ကိုလည်းဂျေဇုတင်တယ် ဒီနေ့အတွက် doorway god for today he be o wara sa akhanji nga akhan nge shit he be o wara sa akhanji nga akhan nge shit ဖြစ်ပါတယ်အားလုံးဖတ်ရအောင်ဖီးယားတိခင်ဟိတာရောမန်တော်လေစင်းရဲဒုက္ခကိုခံတော်အဖြင့်နားထောင်ခြင်းအကျိုးအကြောင်းကိုသိတော်မူ၏တခင်ယေရှုကို ပြောတော်စကားဖြစ်ပါတယ်ပြန်ဖတ်မယ်ဖရာသခင်ဤตาတော်မှန်တော်လဲຊင်းແຍဒုက္ခကိုຄັນ તો ອ່າພຽງນ້າຖອງຈင်းອະໂຈອະຈອງကိုເຕີນດໍມຸອີນ້າຖອງຈင်းອະໂຈອະຈອງကိုເຕີນດໍມຸອີດຽນີ້ຈົ່ມມາໂລ ဆောင်ពពបបเนาะសင်ជិនសៀកក៏ប alé ဆိုတော့ Ná Thong Chin Ná Thong Chin នេះបាត់ទៅពីមកសင်ជិនពុះဖြစ်ប াড় េឌីចាំប៉ៃក៏ក្រុមរោឲលំទិទេតៃបេតាខិនយេស៊ូក៏ပြောដែរចាំប៉ៃဖြစ်ទេតោរមាន់តោលេវាយតាខិនហីតោរមាន់តោលេเนาะទុក្ខស៊ីយេខានជិនអាភិន Ná Thong Chin ក៏ទិន Learn ပေါ်တော့တင်อยู่တယ်တဲ့လူโลกမှာသခင်ယေရှုလူသားติကိုခံလာတာဖြစ်တဲ့တွကြောင့်နားထောင်ခြင်းကိုတင်อยู่ပြီး나ခံ दे ไล่ শ্যক दे ခမဲတော်ဖရာ ပြောတဲ့တိုင်ခမဲတော်ပရားလှောက်ခိုင်းတဲ့တိုင်လမ်းဆုံးတိုင်အောင်သခင်ယေရှုကနားထောင်ခြင်းနာခံခြင်းလှူဆောင်သွားတယ်ဆိုတာကိုကျမတို့တွေ့ရတယ် Praise the Lord ဒီနေ့လေးပဲကျမတို့ယုံကြည်သူများအရောက်စီတိုင်းကိုဒီနေ့ကျွန်တော်တို့ချက်တဲ့နော်သခင်ယေရှုကိုယ်တိုင်ကနားထောင်တယ်နာခံတယ်ဆိုရင် တော်ဒီလဲပဲနားထောင်ခြင်းအရေးကြီးတယ်ဆိုတော့ကိုစင်ချင်ဖို့ဖြစ်ပါတယ်လို့ပြီးခဲ့တဲ့ပတ်ဒီမှာကျွန်တော်ဖိအားဒီခင်ကိုခြေတဲ့ကြောင့်ဝန်ခံကြတယ်နော်ခမဲတော်ဖိအားကိုခြေတဲ့ကြောင့်ဒါရောယေရှုခရစ်တော်ဖိအားကိုခြေတဲ့ကြောင့်တန်ရှင်တော်ဝိညာဉ်တော်ဖိအားကိုခြေတဲ့ကြောင့်တဲ့တိခံချက်ဒီခဏနေပြောမယ်အဲ့လိုဝန်ခံလာတဲ့ခါမှာကျွန်တော်တို့တစ်ပြိုင်ဆိုင်ပေးတဲ့အရာတွေရှိတယ်ဆိုတော့ကိုလေဝေင့ပြီးသွားပြီ တခိယေရှုကပြောလေငါ့ကိုချစ်တဲ့ဆိုရင်တဲ့เนาะငါ့စကားကိုနားထောင်ရမယ်တဲ့အာမင်ကျမတို့ရဲ့ချစ်တဲ့ယေရှုရဲ့စကားနားထောင်ဖို့ဒီပတ်တင်ယူရအောင်ယေရှုကိုယ်တိုင်ကလောကမှာလူဇာတိခံပြီးတော့မှလာတော့ကနားထောင်ခြင်းကိုလာတင်ယူတဲ့အတွက်ကြောင့်ကျွန်ုပ်တို့လည်းနားထောင်ခြင်းတင်ယူရအောင်အာမင်ဆိုတော့ သက်တေခံချက်ติပြောမယ်အာနားထောင်ခြင်းအပြင်နားထောင်တော်သူတွေရဲ့အသက်တာပေါ့နော်ဖီးယားတိခင်ရဲ့စကားကိုကျွန်မတို့နားထောင်နေဆိုရင်ဘယ်လိုပဲဖြစ်ဖြစ်နားထောင်ရတယ်အရာဒီဘယ်လိုဖြစ်လာတယ်ဆိုတာကိုသက်တေခံခြင်းနဲ့တချို့ဝင့ချင်းတယ်ယေရှုကိုယ်တိုင်ကနားထောင်ပြီးသွားပြီနော်ဟုတ်ပြီအာပီးခေတဲ့စနေနေ့ရကျွန်မတို့ ပြောတော့တယ်မုံလုံးเนาะသူကဖျားတိခင်ကပြောတယ်တဲ့ဆ iam မရဲ့ဒေသနာအားဖြင့်ပြန်လို့စော်တယ်ငါ့ကိုချစ်တလားငါ့ကိုချစ်တလားမီးတယ်တဲ့တစ်ချိန်ကချစ်တယ်လို့ကျွန်ုပ်ပြန်ထူတဲ့ခါမှာဟုတ်ပြီငါ့ကိုချစ်တယ်ဆိုရင်မောလ်မှာတော့ဆ iam မပြောတာဈေးတဲမှเนาะတာမန်ဈေးမဟုတ်ဘူးမောလ်မှာတော့ငါလူတွေကိုချစ်တဲ့เจ้าွွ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  အဲ့ရအနေတို့နားထောင်တယ်သူ့ရဲ့ဗီဒီယိုဖိုင်လေးအတူလေးကျမတို့ကြည့်မယ်နော်ဆိုတော့သူ့ရင်ဘတ်မှာ Jesus love you သူ့နောက်ကြောမှာလည်း Jesus love you ဆိုပြီးရေးထားတယ်မင်းနေရာချင်းလေ အမေရိကကင်ဆာစီးတီးမောလ်မှာနော် shopping mall အကြီးကြီးကြီးမှာလူပြတယောက်ကအဲ့လိုပတ်ပြီးသွားနေတာသူများဒီဒီလူကအယူလာဘာ냐သူများထင်ကောင်းထင်မယ်ဒါပေမဲ့သူကဘယ်သူစကားနားထောင်လဲသူအဲ့ဓာဒီခယုံမဆိုင်ဘူးဖျားသိခင်ရဲ့စကားကိုနားထောင်တယ်အာမင်လိမ်မာတဲ့ตาပြစ်တယ်နော်လိမ်မာတဲ့ตาပြီးတော့နောက်တယောက် စင်ကာပူမှာရှိတဲ့တူနာပြုတ်ဆီအမဆုံမင်းဆိုတဲ့တယောက်ဒီကိုဗစ်ကာလမှာเนาะကိုဗစ်ကာလမှာတူနာခံတဲ့အရာကိုတက်တဲ့ခမ်း နာကန်ချင်းနားထောင်ချင်းဆိုတဲ့အခါမှာမိဘတရားဝင်တားသမီးဒီစကားနားထောင်တာကြိုက်တယ်မိ쇠လေတားသမီးတွေကနားထောင်တာကြိုက်တယ်ကောင်းဆောင်မာရော့ company OC ဦးဆောင်တဲ့နေရာမှာကျွန်တော်တို့ရဲ့စကားနားထောင်တဲ့သူတွေလက်တွဲရတာအဆင်ပြေတယ် ကြမလည်းကောင်းဆောင်အမှုတော်ဆောင်ဒီလက်တွဲတဲ့အခါမှာနားထောင်တတ်တဲ့ဆရာဆရာမတွေနဲ့လက်တွဲရင်တော်တော်လေးအဆင်ပြေတယ်ဘုံတော်လေးထင်ရှားတယ်အမှုတော်မြက်လည်းအများကြီးတွင်တဲ့နားထောင်ခြင်းမရှိဘဲနဲ့แน่แนအခန့်တည်းရာဒီစွန်းအဆင်မပြေဘူး ကောမ္ပနီမာယောလောကတိခင်ရဲ့စကားကိုနားထောင်တဲ့လူတွေလဲမင်္ဂလာရှိတယ်ဆိုတာကျမ်းစာထဲမှာအများကြီးရှိတယ်လောကတိခင်ရဲ့စကားကိုလဲနားထောင်ပါတဲ့အသောယရဲ့စကားကိုလဲနားထောင်ပါတဲ့ကျွန်တို့ရဲ့အထက်မှာရှိတော်သူရဲ့စကားကိုနားထောင်မှုရံတွေ့လဲဘုရားကကြိုက်တယ်သောရကတက်ပြီးမပြောဘူး နေ no. si ာ်ဥပမာဖရာသခင်ကတင့်ကိုထားတဲ့နေရာနားထောင်လေဆိုရင်ဘယ်လိုအစီအပြေလာတလေဆိုတာကိုပြောမယ်ဆိုရင်ဒီတူနာပြူဆ ्याम မာကကိုဗစ်တော်တွင်ထဲမှာသူ့ကိုဗာလောက်ကြလဲဆိုတော့ကိုဗစ်လိုနာဒီရှိတဲ့နေရာအောက်ထပ်ကိုပို့လိုက်တယ်တူအဲ့မှာအကြီးကျယ်စိတ်သက်ကြရတယ်ဆ ्याम မာအခြေစိုးပြည့်စုတောင်းပေးပါတမီးကိုကိုဗစ်ရှိတဲ့နေရာမှာပို့ပေးတယ် เจ้ามารို့เยอกวยอกาพยาเวสุตองเดเจซูรอชี้ม้วนเดสึกกัดเดปโยยะมะล่ะเปลี่ยนปโยยะมะล่ะဒီมาท้ายะตะล่ะปโยยะมะล่ะเต๊กๆနေ तू เต๊กๆနေတယ်ตีခံတယ်เอม่าလုတ်တယ်မနေย तू เตတ်တီခံတယ် तू ဘာပြောလေสยามရေတဲ့เจซูรอ мян ๆชี้ม้วนဘီအမြဲတမ်းชี้ม้วนတော့အခုကျွန်ုပ်หนีတဲ့နေရာကိုမหนาหลိုจ่ะတယ်တဲ့ โควิดลูนาเล่ไม่ရှိတော့ဘူးတက်တာတာနဲ့နေတယ်လာစာလဲတိုးတယ်ပစံလဲမြားကြီးရတယ်အခုဒီညာကိုတအားနေခြင်းကြပြီလူညကြတယ်တဲ့မနေ့ကတက်တေခန်းနဲ့အကြောင်းလတ်လတ်ဆတ်ဆတ်အားလုံးကိုလဲကြားစေခြင်းနားထောင်ပြီ AACC ဒီတိုင်းကြင်โควิดลูนาးးมาပို့ဘယ်သူท้วชင်မလဲဒါဘီမဲ့ငိန်ငိန်လေးနဲ့ နာထောင်ပြနေတဲ့အခါအခုလူနာမရှိတော့ဘူး၊တူလာစာလဲပုံများတယ်။အခုအဲ့ဒီနေရာမှာတက်တောင်တက်တာလူနာလဲလေးရာဒီလဲမဆရာမလိုဘူး။ခါလဲနာဆရာမလိုတော့ဘူး။တက်တောင်တက်တာနဲ့ဒီမှာအမြင်နေဖို့သို့တောင်းရင်ကောင်းမလားတဲ့။အဲ့ဒါတော့ထားလိုက်ုံဂျေးဆူတော်ချီးမွှိုင်းရအောင်ဆိုပြီးမှသူ့ရဲ့နားထောင်ခြင်းအားပေးအခုသူတက်တောင်တက်တာနေရခြင်း။ นายออกบ่เนาะเตเตคันแจ้หอบบีน้าตะหยอกกะจั้นซาเท่มาရှိတယ်เปตยูเปตยูตะคินใหญ่ชั่วมาดิง่าอูฉิล่ะตูฉิတယ်လို့ต้องเปลี่ยนเจ้ขามาง่าตูดิโอจ้วยบาထင်းๆบาสร้างหยอดบาซุบีมาดลูเปตยูกะหน้าถองเลยบาพิดလို့လဲฉิလို့ နေ no. ru, ru, ာ ru, ်ကျမတို့ပြီးခဲ့တဲ့ပတ်တော့ကကျမတို့ချစ်တဲ့အချောင်းဝင်ခံပြီးပြီချစ်တဲ့ဆိုတော့ကျမတို့နားထောင်ရပါမယ်ပေတရွာနားထောင်တယ်တိုးကြီးကိုကျွေးမွေးတယ်စောင့်ရှောက်တယ်ခိမ့်သိမ့်တီတာမကအသက်ပေးတော်တယ်နော်ဖခင်တစ်ခင်အတွက် တာဒနာအတွက်လူဒီဘလောက်ပဲစန့်ကျင်စန့်ကျင်သူအတักခံရတဲ့အဖြစ်သွားတယ်ဆိုတာကိုတွေ့ရတယ်။နားထောင်တော့သူများရဲ့အတိတ်တာဒီနေ့အနေငယ်ဝေငှချင်တယ်။အဲကြောင့်ဒီနေ့ကျွန်တော်တင်းလာနေတိုင်းအားလုံးကိုဆူတောင်းပေးနေဖြစ်တဲ့အတွက်ကြောင့်အထူးတဖြင့်ဒီတလုံးနေမကောင်းတဲ့သူတွေတချို့ကျမလာတယ်နေမကောင်းတဲ့သူတွေတချို့လည်းရှိသေးတယ်။အဲ့ဒါဒီတွေ့လဲချိုးဆူတောင်းနေတယ် အာဂျယ်ရီမီရဲ့ချွေးမလည်းဂျမ်馬馬းမစွာမိဖွားနိုင်တယ်။ဘုရားရှင်နာမတော့ချီးမွမ်းတယ်။ဝိုင်းချီးရဲ့ဇနီးညီမကောင်းသေးဘူး။ဆက်စုတောင်းပေးမယ်။ဆရာမဒီနေ့ဆက်စုတောင်းပေးမယ်။ဂျမ်းမတဲ့လူဒီလဲချီးမွမ်းပါ။မဂျမ်းမသေးတဲ့လူဒီလဲဘုရားရဲ့လက်ရာကိုစောင့်မျှော်ဖို့ဖြစ်ပါတယ်။ဟုတ်ပြီဂျမ်းပိုက်ကိုကျွန်တော်ပြန်ဖတ်ရအောင်။နားထောင်ဖို့ရန်အတွက်ပြင်ဆင်ရအောင်။ဘုရားသခင်ဤ တာရောမန္တလေဈေးเยဒုက္ခကိုခံသောအပြင်အနာထောင်ခြင်းအโจအကြောင်းကိုတင်းတော်မူ၏ သခင်ယေရှုကိုတိုင်းဖရာရဲ့တားတော့ဖြစ်လင့်ကစားနားထောင်ခြင်းတင်ယူလိုက်လျှောက်ပြီးအသက်ရှင်သွားတဲ့ကေတော့ယုံကြည်သူများကျွန်တော်တို့အယောက်စီတိုင်းရဲ့အသက်တာမှာလဲသူ့ကိုကျွန်တော်တို့ချစ်တဲ့အတွက်ကြောင့်ဖရာတခင်ရဲ့စကားကိုနားထောင်ခြင်းနဲ့တင်ယူခြင်းနဲ့ ตวาลาพนาจองชินอาภิเตญอยู่บิมาอัตตะตาลายชอบผู้โลงาเปลี่ยนสินจะซูหลุไตต้นโลยิงกองโตเนยเตลีจอเพ็จจาบาซี